အောင်မြင်သောသချင်းတစ်ပုဒ်သည်မအောင်မြင်သောအချက်နှင့်ညီတို့ပတ်သက်ခဲ့ပါသည်။မောင်ချင်းနှင်းမုံသည်နှင်းမုံမြူကိုးတွင်ဝေဝဲကြာရောက်နေသည့်ဟေမန္ဒ၏ဆောင်းတညဝဲဂီတနဲ့တန်တန်စင်နှင့်အတူချစ်သူရှာဖွေခဲ့သောအစိုးကျော်မမောင်ညွန့်၏ဓာတ်ပြားတချင်းဟောင်းတပုတ်ဖြစ်ပါသည်လောက၌ပျောက်ဆုံးနေသည့်ချစ်သူရှာဖွေရသည်တဲ့နှလုံးသားထဲ၌ပျောက်ဆုံးသွားသောချစ်သူရှာဖွေရသည်ကပို၍ခက်ခဲလာပါသည်ယခုထက်တိုင်အောင်လဲကျွန်တော်ဤကဘာမည်ပေါ်၌မှုံပြာရီဝေနှင်းတွေတဖွဲဝဲကြာနေစေပင်ချင်းနှင်းမုံရဲ့ကျုံကဆုံးရတဲ့မြင့်ကျွေးလီမှန်ဦးဝဲမျောကျူးရဲ့ဆောင်းနှရှင်မူရဲ့မောင်အပါဆောင်ရှာလို့ပဲတမင်မုံကကုန်းရဲ့လီအားတဲ့ဆောင်နှရှင်မူရဲ့မောင်အပါဆောင်ရှာလို့ပဲတမင်မုံငါပေါ်ရဲ့လေအားဟေးရွှေရင်အိုးလိုက်ခုံကြွားသည်နဲ့နှင်းမုံချွေလေတာမာဒာရဲ့မြေရောအခါကမောင်နေမဲ့ချစ်ကျူးနောင်ကသွဲငွေစာရုံချုံလွာကုန်တို့နဲ့ချင်းနှင်းမုံတပွဲပွဲရဲ့ကျေလာမစဲတော့ဟဲ့ပွင့်နွမ်းကြွေရလန်းဝဲချင်း
ဒီမုန်နေမောင်မတော်ဝဲလေလေ